ပြည်သူမျက်နှာမမူဘဲနဲ့ဒီလိုတလွဲအလုပ်တွေလုပ်ဖို့ကြိုးစားနေပြီဆိုရင်တို့ကိုယ်တိုင်ကဒါတားဖို့အတွက်ဘယ်နေရာမှာဖြစ်ဖြစ်တို့လုံးကြတယ်ဆိုတဲ့ဟာကိုလည်းမြင်ရတယ်ပေါ့နော်။ဖန်တရားကိုမြည်သည့်လက်နက်ကမှကြော်ထွားလို့မရဘူးဆိုတဲ့ဟာကိုဒါတခြားနိုင်ငံတွေကတက်တည်ပြနေပြီမယ်အလုံးဝမင်္ဂလာပါဒါကျွန်တော်ပြည်သူအမှငါတို့တန်စီစီကနေကြိုဆိုလိုက်ပါတယ်ဟိုဒီခေါက်မှာဒါကျွန်တော်ဟိုကျွန်တော်တို့ဒီမာကိုပဲဗောနော်တခြားသတင်းတွေပါဖုံးသွားတယ်အဲ့ဒါတော့ဒါတောင်ကိုရီးယားနိုင်ငံရဲ့ဒါ6နာရီကြာအာဏာသိမ်းမှုအဲအကြောင်းလေးပြောကြမှာဗောနော်အဲဒါတပ္ပရကသူကသူနဲ့အတိုက်ခံပါတီကိုသူကသွားပြီးတော့အဲတချို့အကြောင်းအရာတွေမှာသူကပြောဆိုတာရှိတယ်ဗောနော်သူသွားပြီးပြဿနာရှာတာမျိုးတွေရှေ့ဘိုင်းကာလာတွေမှာရှိဘူးတယ်ဗောအဲ့ကြောင့်မလို့တချို့ခါတွေဒါပြုတ်တာမျိုးတွေရှိတယ်ဖန်ခံတာမျိုးတွေရှိရဆိုပြီးတော့သိရတယ်အဲ့တော့အဲ့ရအဖွဲတွေကပြန်ပြီးတော့ဒါပြဿနာပြန်ရှာတယ်ပေါ့နော်ရှာတဲ့အချိန်မှာဒါကျွန်တော်တို့ကနားလည်အောင်ပြဿနာပြန်ရှာရလို့ပဲသုံးတာပေါ့နော်အဓိကသူ့မိန်းမကိုပေါ့နော်အဲသူ့မိန်းမကဒါဒီတချို့ကိစ္စတွေမှာပါဝင်ပတ်သက်နေရဆိုပြီးတော့ဒီတိုက်ခိုက်ပါတီကပြန်လို့တော့သူ့မိန်းမတိုင်ပတ်တော့မယ်ပေါ့နော်ဒုက္ခရောက်တော့မယ်ဆိုတာသိရဒါအကြမ်းပြင်းပေါ့လေနော်အဲ့လိုသိရတဲ့အချိန်မှာသူကဒီကြေညာချက်ကိုလုပ်တယ်ပေါ့နော်စေုပ်ချုပ်ရေးကြေညာတယ်ပေါ့နော်အဲကြေညာတဲ့ချိန်မှာလဲသူကဘုံကသူကနိုင်ငံကိုဆန့်ကျင်ပြီးတော့ဖျက်လို့ဖျက်စီးလုံးကြံနေကြတဲ့အင်အားစုတွေရှိတယ်ပေါ့နော်မြောက်ကိုရီးယားရောင်းဘိုင်းအောင်သူအဲ့လိုမျိုးထည့်ပြောပြီးတော့ဒါကြောင့်မလို့သူကချိန်မုံရမယ်အဲအဲ့ဒါကြောင့်မလို့လဲဒီစေုပ်ချုပ်ရေးကိုကြေညာတယ်ဆိုပြီးတော့သူကလှုပ်ချပလိုက်ရောအဲလှုပ်ချပလိုက်တဲ့ချိန်မှာအဲသူတုံ့ပြန်ခံရတဲ့ဟာကလုံးဝကိုမထင်ထားလောက်အောင်ပေါ့နော်အဲသူနဲ့အတိုက်ခံပါတီဖြစ်တဲ့ဒါခုနဒီမိုကရက်တစ်ပါတီရဲ့ခေါင်းဆောင်ပါပေါ့နော်ဒီမာရှယ်လောကိုပြန်ရုပ်သိမ်းမှုအတွက်ကိုအမတ်ဒီပါလီမန်ထဲကိုအမြန်လာကြဖို့စုယုံကြဖို့ပြီးရင်အမြန်ဆုံးမဲပေးဖို့ဆိုပြီးတော့ပုံစံမျိုးလုပ်တယ်ပေါ့နော်တစ်ဖက်မှာလည်းဒီကာချုပ်ကသူကဒီဌာနချုပ်ပေါ့နော်အဲပုံစံမျိုးသူကအလှည့်မြန်ဖွဲ့စည်းလိုက်တယ်ဖွဲ့စည်းပြီးတော့အဲရနေပြီးတော့သူကစစ်အဲရဲရင်တွေပါကြီးလွတ်တယ်စစ်သားတွေလွတ်တယ်ရဲတွေလွတ်တယ်ပေါ့နော်ဒါသူကသမရခိုင်းတဲ့အချိန်မှာသူလုပ်တဲ့ဟာပေါ့နော်အဲ့လိုမျိုးနဲ့အေးရဲရောစစ်သားရောဒီပါလီမန်ကိုထိန်းချုပ်ဖို့လာတာလာတဲ့အချိန်မှာပြည်သူတွေကလုံးဝဘယ်သူမှမခိုင်းစေရဘဲနဲ့အဲသူတို့ကိုယ်တိုင်ဒီဥစ္စာကိုမဖြစ်မြောက်ဖို့ပေါ့နော်ဒီစေုပ်ချုပ်ကြီးကြီးညာတဲ့ဟာကိုမဖြစ်မြောက်ဖို့အတွက်ကိုသူတို့ဝိုင်းဝန်းတားဆီးပြီးတော့အောင်တယ်ပေါ်လိုက်တဲ့ဟာတွေကအများကြီးတွေ့ရတယ်ဘုံကအဲဒီခုနကဒီသူတို့ကြီးညာတဲ့ဟိုဟာတွေမှာသူအချက်6ချက်ပါတယ်အချက်6ချက်ကတော့သူကဒါနိုင်ငံရေးလှုပ်ရှားမှုတွေကိုတားမြစ်တယ်အဲမျိုးသားလွှတ်တော်နဲ့နိုင်ငံရေးပါတီတွေအားလုံးလှုပ်ရှားမှုကိုသူတို့တားမြစ်တယ်နောက်တစ်ခုကကျတော့ဒါမီဒီယာနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်တာတွေမီဒီယာတွေကိုသူတားမြစ်တယ်ပေါ့နော်နောက်တစ်ခုကကျတော့သတင်းမမောက်ရဘူးဆန္ဒမပြရဘူးလူစုလူဝေးမလုပ်ရဘူးအဲ့ချက်လည်းပါတယ်နောက်တစ်ခုကဒါဝါရဖြန့်တာလေအစိုးရကိုစန့်ကျင်တဲ့သတင်းတွေသတင်းအတုတွေထုတ်ရင်အရေးယူမယ်ဆိုပြီးတော့လည်းပါတယ်ပြီးတော့လက်ရှိဆန္ဒပြနေတဲ့ဆေးဘက်ဆိုင်ရာဝန်ထမ်းတွေ48နာရီအတွင်းသူကအလုပ်ပြန်ဝင်ရမယ်ဆိုပြီးတော့လည်းပါတယ်ပေါ့နော်ပြီးတော့ပြည်သူတွေစိတ်နှောက်ယှက်ဖြစ်အောင်တတ်နိုင်သမျှသူတို့ကာကွယ်ရမယ်ပေါ့နော်အဲ့ပုံစံမျိုးတုပ်လိုက်တဲ့6ချက်ပါတယ်ဒါပေမဲ့အဲ့6ချက်လုံးကိုပြည်သူကအကုန်လုပ်တယ်အကုန်လုပ်တယ်အခုနဒါနိုင်ငံလှုပ်ရှားမှုတွေဘာတွေညာတွေတားမြစ်တယ်ဆိုတဲ့ဟာကိုလည်းသူတို့လုပ်တယ်အဲအဓိကတော့မဲပေးဖို့အတွက်ကိုချက်ချင်းခေါ်တယ်ပေါ့နော်ချက်ချင်းဖွဲ့စည်းတယ်ဖွဲ့စည်းပြီးတော့မဲပေးကြတဲ့အချိန်မှာဒီဟိုဟာ190နဲ့ပေါ့နော်300ရှိတဲ့အချိန်မှာမဲ190နဲ့ဒါမဲပေးပြီးတော့ဒါအောင်မြင်သွားတယ်ပေါ့နော်အဲအဲ့ဟာမျိုးဖြစ်အောင်လည်းလုပ်တယ်ပြီးတော့မီဒီယာနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်တာတွေတားမြစ်တဲ့ခါမှာလည်းလုံးဝမီဒီယာတွေကနားမထောင်တဲ့ပြင် live ပါလွှင့် live လွှင့်ပြီးတော့ပါဒီဥစ္စာကိုချက်ချင်းထုတ်ပြန်တာပေါ့နော်ပြီးတော့သပိတ်မမောက်ရဆန္ဒမပြရလူစုလူဝေးမပြုလို့ရဆိုတာကြီးကြောက်လည်းအကုန်လုပ်တယ်ပြည်သူကလုံးဝလူစုလူဝေးနေပါတော့ဘသူမှဟိုဟာဖြစ်ကြမလို့ပဲနေပါတော့လှုပ်တာပါတော့ဒါပေမဲ့နောက်ပိုင်းမှာဒီပါလီမန်မှာဆန္ဒပြဖို့ဆိုပြီးတော့ဒါတိုက်ခိုက်ပါတီခေါင်းဆောင်ကဖိတ်ခေါ်တာမျိုးတော့ရှိတယ်ပါတော့လှုံ့ဆော်တာမျိုးတော့ရှိတယ်ဒီအရာကြီးမဖြစ်ဖို့အတွက်ကိုပါတော့ဝိုင်းပြီးတော့ဆန္ဒပြပါဆိုပြီးတော့လှုပ်တာမျိုးတော့ရှိတယ်ဒါပေမဲ့လည်းအားလုံးရဲ့အသိစိတ်မှာကိုကအဲဥစ္စာကိုမဖြစ်ဖို့ဝိုင်းတားရမယ်ဆိုတဲ့စိတ်မျိုးနဲ့ပါဝင်ကြတာအများကြီးပဲပါတော့ပြီးတော့ဒီဝါရဖြန့်တာတွေအစိုးရကိုဆန့်ကျင်တာတွေသတင်းတူသတင်းမှားတွေဒါတွေကိုအရေးယူမယ်ဆိုတဲ့ဟာကိုလည်းသူကအစိုးရကိုဆန့်ကျင်ဖို့အတွက်ပါတခါလေလှုံ့ဆော်အဲဆိုရောတခါလေးဆန့်ကျင်တော့နော်အပြီးတော့ကျတော့ဒါလက်ရှိဆန္ဒပြနေတဲ့ဆေးဘက်ဆိုင်ရာဝန်ထမ်းတွေ48နာရီအတွင်းအလုပ်ပြန်ဝင်ရမယ်ဆိုတဲ့ဟာလေလုံးဝစိတ်ကူးမရှိဘူးသူကပြန်ဝင်ဖို့စိတ်ကူးကမရှိဘူးပေါ့နော်ဆန္ဒပြမယ်ဆိုတဲ့ဟာကိုပဲဥတည်ထားတယ်အပြီးတော့ပြည်သူတွေစိတ်နှောက်ယှက်ဖြစ်အောင်တန်တယ်များကာဝယ်မယ်သူတို့ကကာဝယ်မယ်ပြောတာကဒီကြင်ညာချက်ကြောင့်မလို့ကိုပြည်သူတွေကစိတ်နှောက်ယှက်ဖြစ်သွားတယ်ပေါ့နော်ဒါပေမဲ့လည်းခုနလိုတုံ့ပြန်တဲ့ဟာတွေကတကယ်ကိုမထင်ထားလောက်အောင်မြန်ဆန်ပြီးတော့ပေါ့နော်ပြည်သူတွေတဦးတယောက်ချင်းစီကလုံးဝလှုပ်ဆောင်သွားတဲ့ဟာတွေကတာဝန်သိစိတ်နဲ့ပေါ့နော်ဒါပါလီမန်နဲ့ကိုအဲဒီစစ်သားတွေရောရဲတွေရောဝင်လာတယ်ဆိုတဲ့အချိန်မှာအဲ့နားမှာရှိတဲ့ပြည်သူတွေကအဆရတယ်အဲ့လိုချို့ဆိုသွာလာနေကြပါဘောနော်ဒီတိုင်းလျှောက်သွာလာနေကြရင်းနဲ့မှာအဲ့ဥစ္စာကြီးမြင်တဲ့အချိန်မှာအဲ့ဟာလုံနေကြပြီဆိုတဲ့အချိန်မှာ
ตัวยังน้องไอ้เท่ามาไม่ได้ไปสิละไอ้ไม่ได้ยังนี่แบบทราบอยู่ตัวเราเลิกจ้าวสุดอยู่เปล่าเลยละวะเนาะฉันน่ะเปล่าเลิกสุดเลยละไอ้เช่นอากงเราตาวินที่ใจเนี่ยไอ้เนี่ยเอาตัวอยู่ปีบเลยละไอ้ปีบเลยอยู่เฉยเลยสุดท้ายส่วนลงว่ากาดหาเลยวิ่งวิ่งไปไปเป็นเนี่ยดีดีรถต่อเลยดีปานนี้มันเนี่ยวิ่งยามไม่ดีจ้าละตัวนี่แหละมีตรงเนี่ยกุญย์เลยวะเนาะวิ่งวิ่งยาวมีมีสิวิลลุยยาวมีมีไม่วิลลุยยาวสุดอยู่ตัวกุญย์กุญย์เข้ามาอะไรปะคงนี่ว่าเลยว่าแทนมีอะไรพวกแรงของโจวิ่งคุยอะไรหามีอะไรอาซาลูกวิ่งไปเลยเยรีสตาร์ดลงมาได้ไอ้มาจังลีซ่าไอ้ตัวนั่งเงี้ยสตาร์ดเยรีวะเนาะปีตัวเปลี่ยนมีเปลี่ยนตัวไอ้ที่หากูลงว่าพามาเปลี่ยนลูกไปเนี่ยกางงูมีขังวะที่เยรีสตาร์ดยาวะเนาะโอ้ปีตัวลูกจะบอกท่าเลยปีอ่ะสิตะกูนั่งมีนี่เลยวะเนาะไอ้ใครไหนเดะไม่ได้คู่ลูกยาเลยสูบไม่เลยมาลูกเต้นลูกมาลูกไทยเดะหามันตีเดะเข้ามาตัวนี้นิมิโอส่งเนี่ยเราปีอาลาไปวะเนาะปีตัวเยสันเอาไว้อุซาปีดิการปีตัวทำยูมันรู้แล้วส่วนเช่นมาตัวดาจูจิมาพี่ตัวรู้มีบ่เนาะมีอะไรแต่ก็กางในรู้มีพี่ดักขัดทำยูเลยแล้วว่าไม่ชิวงว่าอย่างปีตัวแต่ปีนี้ก็โดนทุ่ยได้ยอดอันรู้มีเลือกตัวทำยูเลยไปตัวยิงแค่ไรเดาเนาะถ้าก็เจ้าเนี่ยกว่าชาเจ็บเนาะแล้วจะรอคุณผู้ชมพี่ตัวสอดที่ตำราตู้จินยาจะกูพี่มีอยู่จุดที่เนี่ยจุดที่นั่นตู้ตำราเนี่ยถ้าก็เจ้าเนี่ยก็รู้พี่ผู้ลาลาชินีเนาะเสบียอดได้ที่อะไรหายเราจะรู้มีอะไรมาชิดีเนาะจนว่าไอ้ยานี่ชาเลยได้หาเรื่องอ่ะมีอะไรบ้างวะผมเลยไอ้ยานั้นก็ตัวเนี่ยมีอะไรบ้างตัวติงานน่ะเรามีอะไรตัวปีดูยินเราดูเลยปีดูยินดูเลยที่เชื่อหน้าเดมูโก้แล้วมาขายเนี่ยปีดูยินดูเลยเนี่ยมาในงานเนี่ยที่เจสิโกเรียเนี่ยไอ้บันไดเงี้ยมาชาเลยมาตะคุตัววิโดชีได้เลยท้ายงานตะขาแทบพี่ได้เลยพี่ได้ยังมาไล่มาไปยี่จ่าเลยสิโรตัวตัวที่สามที่เชื่อว่าท้ายลูกบาดาเบียนเบียมลาหรือว่าเดียท้ายลูกบาดาเบียนเบียมพี่จะโชว์จะมาไปมารู้ว่ามีอะไรมาเนบิโอมาเย็กกับป่วยด่าลูกสามเอรูเดียบาพี่เดียวญาพี่เดียวเดียนี่นู้นเล่วิ่งเลยบีกว่าเดียบาพี่เดียวญาพี่เดียวยี่จ่าท้ายไหมที่แกไอ้พี่สิงห์ยามาพี่เขียวไอ้เส้นนี้มียาวตัวมียาวเขียวพี่กูเกาหลีอาสูรุ่ยเนี่ยดีใจไหมชาวนาอยู่ไปจ่ายท้ายมาเนี่ยเนี่ยเย็บไปนี่จ่ายดีมาพังก็มาชนะเบียบ้านยาพี่ดีเลยพี่ดีรู้ว่าพงศ์ยาว่าเราโอ้ดีเย่หัวเลือดได้มาว่าจังกินเนี่ยเกลี่ยได้หายว่าพงศ์ยาเราเตะลาดีแล้วตัวพี่ดูยินดูเลยฉันดีรู้ว่าอะไรได้หมดเลยมาขนาดนี้ดูเลยขนาดนี้ดูเลยพี่เชื่อหน้าเดี๋ยวมุ่งเนี่ยดูเลยดูดูไปแต่เมื่อก็เลยตอนนั้นบาลเลสโรดีกว่ากันพี่ดูเนี่ยสิ่งเนี่ยพี่ดูเนี่ยเย็นเนี่ยแต่ตาเรื่องสิ่งนี้ก็ว่าแต่ตาเรื่องสิ่งนี้ตัวโอ้บลูบี้มันพี่ดูว่าเป้าพ่อแล้วสิ่งตาพี่ดูว่าเป้าพ่อแล้วเย็นพี่ดูสิ่งตาพี่ดูเย็นสิ่งที่สิ่งเนี่ยนั่งเงี้ยพี่เลยไอ้นั่งเงี้ยนี่ก็ไอ้ที่ตัวกูตัวท้ายงานสุดที่ได้ตัวแต่เปลี่ยนมีวิสุดที่สิ่งมันทำมันเนี่ยตัวไม่ไเอามาไล่มามาเราโอ้โหเนวารีบารีอาซาโอลโลดิโลโลรีอาซาเมนายาเดพงศ์นี่เดพงศ์นี่เดียาซาที่นายาเดวะเนาะตัวนายาตัวรู้แต่โอ้ที่เสบุทันเดียลูรีอาที่ปีตุรีเอตะเกี้ยวโอ้ตัวปีตุรีเอบอกว่าเนี่ยเส้นพิจารณาไม่เนี่ยไม่เนี่ยคงล้มตัวอัลลูเบียวจีนเอาดีกว่ากันตัวปีตุเนี่ยสิทธิ์เนี่ยปีตุเนี่ยเย็นเนี่ยนิจามุชีเลยนิจามุชีแต่ตาเรื่องพี่เนี่ยสิทธิ์ก็จะเอาลูมาอู่ตัวสิทธิ์ได้ก็บ้านเนี่ยเนี่ยมาสิทธิ์ได้ก็บ้านเนี่ยตัวดูนี่เลยส่วนตัวเนี่ยมาสิทธิ์ได้ก็เนี่ยมาปีนี้คุณยี่ท่านน่ะก็อ๋ออีกอ่ะบ้านเราเลยส่วนตัวสิทธิ์ได้สูงชิ้นตัวมีอะไรก็มาใช้สิทธิ์ได้ส่วนโหรันแต่ห้องนี่ไปอ๋อเราไม่ได้เลยตัวมีบินไม่ปูนะมีบินปีแต่ก็ดูรู้ GDI นู้ทวารู้จีละจีละมีบินมาเจอมีบินมาโหแต่ก็ดูรู้โหแต่ก็เลี้ยงคนเนี่ยมาอีกอ่ะปีตุเนี่ยเสียด้วยพี่ดาวเนาะอยู่ในเสียด้วยพี่ดาวว่าด้วยดีเจ้าเนี่ยเราทำบ่รู้ดีสิ่งก็มีบีมายาวนี่จริงอ่ะพี่ตัวมีเรื่องตัวลาละคือวิ่งไหมพี่ดูรู้เนี่ยสกับเยาว์สัวใช่มียาวกว่านี่เลยพี่โอ้บ่ผมว่าโอ้ตัวละแค่เคเรตัวตัวทับบ้านนี่เรามาตะขาไว้ตัวไหมนี่จริงเสียตัวไหมทราบเนาะทับบ้านนี่เรามาตะขาไว้สู้เวลาไหมสุดโลตัวเดบมาเว้ยตะคาเว้ยถ้าพี่ดูจ้าเร็วยาวเด็กเส้นมีผิดตัวเนาะแต่มีไอ้ลูกพี่อ่อนลูกเราพี่ยิ่งว่าเลทเทอร์ดงวันสุดลูกชิ้นถ้าเดี๋ยวตั้งชื่อเลทเทอร์ดงวันสุดลูกชิ้นตัวแต่ยังมูรีมาเชื่อจูมิชิอยู่เนี่ยโอ้ตัวเนี่ยเดินลูกสาวเนี่ยก็แต่ยังมูเอ๋ดีเนี่ยเดินลูกสาวเนี่ยจีนังอ่ะตัวใจลูกเดินลูกใหญ่อ๋อแต่ยังเอ๋ลูกว่าเชื่อว่ามูดีบีว่ามาแต่ยังมูอ่ะลูกใหญ่มีเป็นชิ้นนี้มาเป็นชิ้นใหญ่ลูกอ่ะใช่ไหมไม่เอาไหนเลทเทอร์เลยจ้าเลยจ้าไปดีหัวยิ่งซาเซอจะมีพอดีบ่อยเซอ
ဆွဲပြီးွားတော့မှဒီဦးရီထောက်ဆိုင်ရညွှန်ကြားချက်တွေထပ်ထွက်လာထွက်လာပြီးတော့မှသူတရင်ဦးကတရင်နာနေမှာဒါလုံးမဲ့ဆိုဒါလုံးကိုလုံးအောင်ဘိုးကင်းဆက်မဲ့ဆိုဆက်ရမလုံးပဲလူကအိမ်မှာထိုင်နေလဲပဲဆာရွက်ထဲမှာတော့ထိုင်ပြနေရအလုံးပြနေဘိုးကင်းကိုဘယ်နိုင်ရဘယ်နိုင်ဒီစစ်ခဲ့တယ်ပြီးရင်ဗိုင်းစစ်အင်္ဂါနေ့မှာဗာဆေးရမယ်ပြီးလက်နဲ့တိုက်ဟိုဟိုဆေးဝေးရိတ်ခါဆေးရမယ်ဆိုဆေးဝေးရိတ်ခါအဲသူဗိုလ်တပူးနေမှာဟိုဆိုင်လေးဆိုင်ဆိုဆိုင်လေးတိုင်းအဲဒါကြာသာပရိနေမှာဟိုတာဖွာတာဖွာကန်ဆေးကန်းဆိုလဲတာဖွာကန်ဆေးကန်းအဲ့လိုမျိုးသူကဟွာဖြစ်ပြီးတော့မှပြည်သူနဲ့မနှီးစပ်အောင်လို့သူကအထဲထဲမှာပဲသူကလုံးကြလဲနေနေအောင်24နာရီသူကဟွာဖြစ်တာပြီးရင်စနေနေ့ဆိုလို့ရှိရင်မနေ့ပိုင်းဆိုရင်ဖတ်ထိတ်ခိုင်းတယ်တနေ့နေ့မနေ့ဆိုရင်မနေ့တန်းစီပြီးွားအရဲဝေးလေးနဲ့အဲ့ဒီတရက်လေးပဲအရဲဝေးဝဲရတယ်အဲ့ဒီအရဲဝေးဝဲရတဲ့နေ့လေးမှာကိုမနေ့တန်းစီပြီးွားရင်ဘာလို့ရလဲဆိုတော့စာကြီးတိုင်းမှာဝင်ပြီးတော့မှစာဖတ်ရသေးတယ်ဟုတ်တယ်စာဖတ်တဲ့ဓာတ်ပုံကမဖြစ်မနေတော့ရိုက်ရသေးတယ်မတန်းယူရသေးဘူးမတန်းယူရသေးဘာလို့လဲသူကတရားကြည့်တယ်ဟိုဓာတ်ပုံလည်းလိန်ရိုက်လို့မရဘူးတပတ်ထဲနဲ့ပုံအများကြီးရိုက်ထားတဲ့အလကားပဲတမမှရှိတယ်အင်းလိန်တဲ့ဓာတ်ပုံဖော်ခိုင်းတဲ့ကောင်တသက်ရှိတယ်အင်းအဲ့လိုမျိုးရလားဟာလားအဲ့ဟိုဟိုကောင်ကအဲ့ဝက်စားပဲဖြစ်နေတယ်။ကောင်အဲ့ဝက်စားပဲဖြစ်နေတယ်။တင်းမှုလဲလိုက်ရင်တော့မှာပဲ။ဟုတ်တယ်။တင်းမှုကအဝက်စားကောက်လဲပြီးတော့မှပြန်ရရင်တော့မှာပဲ။အောက်ကကောင်တွေကမပြောင်းလဲလို့ရှိရင် तू ကဟွာဖြစ်တယ်လေ။အဲ့တော့ဓာတ်ပုံရိုက်ဖို့အတွက်ကတော့မဖြစ်မနေခမ်းမတော့ခဏဝင်ရတယ်။စာကြည့်တိုက်တဲ့ဝင်ရတယ်။ तू အဲ့လိုမျိုးတင်းကနေထီ तू ကလုံးဝချုပ်တယ်လား။ဟုတ်။ချုပ်ထားတဲ့ခါကျတော့ तू ပြည်သူလူထုနေကလုံးဝဟွာမဖြစ်ဘူး။ဆက်ဆံမရှိတော့။ဆက်ဆံမရှိဘူး။အဲ့တော့ပြည်သူလူထုအကြောင်းကိုနားမလဲဘူး။ပြည်သူရဲ့အတန်လည်းမသိတော့ဘူး။မသိတော့ဘူး။ခံစားချက်လည်းနားမလဲတော့ဘူး။အခုကိုရီးယားဖြစ်နေမှာဆိုလို့ရှိရင်ဒါဟိုမေးကြည့်ရတဲ့အရာတို့ပြောတဲ့ပုံရဆိုရင်ဗိုင်းစစ်သားရဲ့ရဲတွေဆိုတချို့ဆိုရင်တနတ်တော်တနတ်တော်အလူခံရတာတနတ်တော်အလူခံရတယ်ပေါ့နော်တနတ်အလူခံရတယ်ဆိုတော့ဒီတို့မင်းအောင်လိုင်းစစ်တပ်ကကောင်းကြတော့သူကတနတ်လူလို့ရှိရင်ဘာဖြစ်မလဲဆိုတော့သူ့ကိုပြန်ပြစ်ဖို့လူတယ်လို့အဲ့အတွေးဝင်နေတာအဲ့အတွေးဝင်တာဝင်တော့ तू ကပါလေ तू ကဥအောင်ပြစ်မှာ तू အောင်ပြစ်ပြစ်ဘာလို့ तू လက်ထဲမှာရှိနေတာဖြစ်တဲ့အတွက် तू လက်ထဲမှာရှိနေတာဖြစ်တဲ့အတွက်လာလူတာနဲ့ तू ကအရင်ဆုံးตัวเปลี่ยนมั้ยโหว่าจ้ะတော့ปีดูก็ง้าอูเปลี่ยนไปโหลุด่าไม่หอบูดีเสียนาเต็มมูอีไม่เพี้ยเหมี่ยวอ่อด้วยดีตะหนักโหตะหนักเนี่ยง้าอูชิงช่องมาซื้อเลยด้วยลุด่าสุดาโหกูรีอ่ะสิตาจ้ะตะบ้อบอกดิรู้สิตาฤกว่าตีเนี่ยจ้องสิมาไอ้อะตวยโหตะมินย้ายแท้ท่าล่ะมินโหด่าพี่เองตะเกเรโหปิดไล่ไอ้หนองมาคู่กันน่ะกูๆๆเปลี่ยนพี่แล้วกากวยด่าสุดะปုံสันမျိုးเนี่ยตรุกาบาบี้ด่าสิโอเคအဲ့ကြတော့ကောင်တခုဆိုလှူတာနဲ့တန့်ပြဖို့ချောင်းတယ်ဆရာညီလေးပြောတဲ့အထဲမှာပါတယ်ဗောဒီသူတို့ဒီပါလီမန်ဟိုလှုပ်တဲ့ဒီသူတို့လှွတ်တော်အဆောက်အဦးခေါ်လာမျိုးအဲ့ဒီအထဲတဲကိုသူကဝင်လို့မရအောင်စစ်သားတွေရဲတွေကိုပဲသူကပြည်သူကတားထားတာတားထားပြီးတော့မှဒီဟွာကိုကြတော့ဒီလှွတ်တော်အမတ်တွေကိုကြတော့သူတို့ပခုံးတွေပေါ်နင်းတယ်ဝါပြီးတော့မှကြော်ဝါအဓိကဒီဟွာကိုအထဲတဲကိုပါလီမန်ထဲကိုဟွာရောက်သွားလို့ရှင်လှွတ်တော်အမတ်ရောက်သွားလို့ရှင်ရပြီဒါဆိုရင်ဆေးရနာသိမ့်မှုကြီးဟိုသူတို့တင်းတင်းနီးနဲ့ဟန်တာနိုင်မယ်ဆိုတဲ့ဟာကိုပြည်သူလူထုကသိတယ်အတို့ပြည်သူလူထုကြတော့ तू ကညီတာကညီတယ်ဒါပေမဲ့82နာရီစောင့်ကြည့်ပါအောင်ဆိုတဲ့အချိန်မှာလဲစောင့်ကြည့်လိုက်မိတယ်ညီတာညီတယ်ညီတယ်ညီတယ်ဒါပေမဲ့ဟိုပေါ့အဓိကကစစ်သားပြည်သူစစ်သားမဟုတ်တဲ့စစ်တပ်မှာငါတို့ကရင်ဆိုင်ရတယ်ပြည်သူရဲမဟုတ်တော့ရဲနဲ့ငါတို့ကရင်ဆိုင်ရတယ်ပြည်သူရဲတို့ပြည်သူစစ်သားတို့ကဆိုင်ပုတ်မှာပဲရှိတယ်ဆိုင်ရွက်ထဲမှာပဲရှိတယ်တကယ်မြေပြင်မှာမရှိတော့နိုင်ငံဖြစ်တဲ့အတွက်ငါတို့ကအကြာကြီး၄နှစ်ကျော်အထိကြာနေသည်ထိဒီကိစ္စကြီးကိုမဖြေရှင်းနိုင်သေးပါဘူးเนาะဟုတ်တယ်အဲသူများတွေကခဏလေးနဲ့အချိန်တို့အတွင်းမှာဖြေရှင်းသွားနိုင်တယ်ဟုတ်တယ်ဟိုပြည်သူစစ်သားရှိတဲ့နိုင်ငံဖြစ်တဲ့အတွက်ဒီလိုမျိုးဖြေရှင်းသွားနိုင်တာလို့ယူဆတယ်အခုဆိုဒါသမရဆိုရင်သူ့ရဲ့လုပ်ရက်အတွက်သူနောက်နှားရနေတော့မှာသူငိုရင်ငိုနေလောက်ပြီပေါ့เนาะမိမချော်ချော်လေးထားခဲ့ရမှာမဟုတ်လို့ဒီဟာပဲမြင်အော်ပုံတက်လာလို့ပါဒီလိုရကြည့်ရတမလားကိုွယ်ပြီးတော့ပြီးတော့အဲ့မှာထူကြတာလေးတစ်ခုအပေါ်မှာသူကဒီမဲပေးရွေးချယ်တဲ့ချိန်မှာပေါ့နော်ဒီ190ထဲမှာ18မဲကဒီတမရရဲ့ပါတီပြည်သူ့စွမ်းအားပါတီကမဲ18မဲပါအဆိုတော့တမရရဲ့လူတွေပေါ့ပြောရရင်အဲ့လူတွေကအစဒီတမရရဲ့လုံးရမှားနေတာကိုလက်မခံလို့သူကဒီအာနာကိုပေါ့နော်ဒီဒါဂျင်ညာချက်ကိုပယ်ဖျက်ဖို့အတွက်ပေးတဲ့မဲထဲမှာသူတို့ထည့်ပေးတာပြောရရင်တော့သူကသူဘာကောင်းကြီးနေနေသူကသူဘလို့လူပဲနေနေဘလို့ပုံကိုပဲဖြစ်ဖြစ်ပြည်သူမျက်နှာမမှုပဲနဲ့ဒီလိုတလွဲအလုပ်တွေလုပ်ဖို့ကြိုးစားနေပြီဆိုရင်သူတို့ကိုယ်တိုင်ကဒါတားဖို့အတွက်ဘယ်နေရာမှာဖြစ်ဖြစ်သူတို့လုံကြတယ်ဆိုတဲ့ဟာကိုလည်းမြင်ရတယ်ပေါ့နော်ဒီခုဒီစစ်ဘုတ်ကျုပ်တွေထဲမှာကျောင်းဒီမြောက်လိုက်စစ်တပ်စစ်ဘုတ်ကျုပ်တွေထဲမှာအဲ့လိုကောင်မျိုးတွေမရှိဘူးပေါ့နော်သူကဒီဟိုဒီဟာနဲ့တွားပြီးတော့နှိုင်းရှင်ရမယ်ဆိုရင်အမှန်တည်းဒီဟာတွေဆိုလို့ရှိရင်ဒီလူတွေဆိုရင်ဒါကြန့်ခိုင်ရလူလို့ပြောလို့ရတယ်ဟုတ်တယ်ဟုတ်တယ်ဒီဘက်မှာရှင်းမယ်ဆိုရင်ဒီဘက်မှာမြန်မာပြည်နဲ့နှိုင်းရှင်မယ်ဆိုတော့ကြန့်ခိုင်ရလူကျန်းခံရလူလေသူတို့အမှတ်ဖြစ်တယ်ဆိုတာဥသိမ်းသိမ်းလက်ထဲမှာဖြစ်ခဲ့တယ်သူတို့အမှတ်ဖြစ်တယ်ဆိုတာလေ
ဘသူရွေးချယ်တင်မြှောက်လို့ဆိုပြည်သူလူထုရွေးချယ်တင်မြှောက်လို့ဖြစ်တာပဲဟုတ်တယ်ဒါပေမဲ့တကယ်တကယ်ဂျင်းနေကြတဲ့ယောက်ကြီးပြည်သူလူထုမျက်နှာကြည်လားစစ်ကောင်းဆောင်မျက်နှာကြည်လားဆိုသူတို့စစ်ကောင်းဆောင်မျက်နှာပဲကြည်တယ်ဒီနေ့ဒီချိန်ဒီပေါ့နော်ပြည်သူမျက်နှာမကြည့်ပြောပြောတော့ဒါပြည်သူပါတီဘာဖြစ်တယ်ညာဖြစ်တယ်နဲ့သူတို့ဟွာဖြစ်ကြတာအပြည်သူဟိုမှာဟိုဘာလဲဟိုတယောက်ပါလဲဘယ်သူလဲဘေးကရက်ခတ်နေရနေပြီးတော့မှဘိုင်းစူပါထွာဟောဘိုင်းနဲ့ကောက်ပြတာဘိုင်းနဲ့တမူသူအဲ့တချင်းဆိုခဲ့တာလေကြက်ခိုင်တချင်းဆိုခဲ့တာမှဘိုင်းတို့ဘိုင်းနဲ့အပြင်ကတဲ့စူပါထွာလို့အဲ့လိုမျိုးတော့တကယ်ကစူကြက်ခိုင်ရေးပြောရေးပါတီခွာဆိုရအဲ့လိုမျိုးပေါ့နော်တကယ်တကယ်ဟိုဟာဖြစ်တဲ့အချိန်ကြလို့ရှိရင်တို့ကလက်ထဲမှာတနတ်ရှိတဲ့လူကိုပဲတို့ကနောက်ဆုံးဟိုဟိုချင့်ကပ်သွားကြတာပေါ့နော်ဒါပေမဲ့သူများနိုင်ငံအဲ့လိုမဟုတ်ဘူးလက်ထဲမှာတနတ်ရှိလည်းပဲတနတ်ကတနတ်ပဲအမှန်တရားအမှန်တရားပဲဘာမှအမှန်တရားကိုမြည်သည့်လက်နက်ကမှကြော်ထွားလို့မရဘူးဆိုတဲ့ဟာကိုဒါတခြားနိုင်ငံတွေကတက်တည်ပြနေပြီမယ်ကိုရီးနိုင်ငံတွေကကိုရီးနိုင်ငံကတက်တည်မပြနိုင်သေးတာပေါ့နော်ဒါကြောင့်မလို့ဒီနေ့ဒီချိန်ဒီတော့ကြာနေရလို့ပြောလို့ရတော့ဟုတ်ဟုတ်ပြီးတော့ဒါကျွန်တော်ပြည်သူ့အတွက်ဆိုလဲဒါကအဲသင်ခန်းစာတစ်ခုလိုပဲကျွန်တော်ပြောရမှာထင်တယ်ဟုတ်တယ်အဲဘာလို့လဲဆိုတော့တို့တွေအချိန်မီညီညီညွတ်ညွတ်နဲ့ပေါ့နော်အချိန်မီလုံးဝသူဘသူမှတိုက်တွန်းစရာမလိုပဲနဲ့အဲသူနီးသူဟန်နဲ့ပေါ့နော်အဘေးနားမှာလမ်းဖြတ်လျှောက်သွားတဲ့သူကအဆဟာဒါငါတို့ပါဝင်မှရမယ်ဆိုတဲ့အတွေ့ရမယ်ဆိုတဲ့ခံယူချက်စိတ်ဓာတ်ပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးနဲ့လုံးဝဝင်ပြီးတော့ပါဝင်ပေးတယ်ကိုတက်နိုင်တာဝင်လုပ်ပေးတယ်ခုနလိုတားသင့်တာတားဒါဒါဟိုအထဲဝင်ခွင့်ပေးတင်တာဝင်ခွင့်ပေးပေါ့နော်အဲပြီးတော့ကြတော့အဲသူတို့စီမှာကြောက်တဲ့စိတ်လုံးဝမတွေ့ရဘူးတဲ့ဒီပြည်သူတွေကပေါ့နော်အဲကြောက်တဲ့စိတ်လုံးဝမတွေ့ရအဲ့မှာရောက်နေတဲ့ဒါမြန်မာပြည်သူတွေရဲ့ပြောကြချက်ရပေါ့နော်အဲသူကကျောင်းမေးကြည့်တဲ့အချိန်မှာဟာအဲ့လိုမျိုးမကြောက်ဘူးလားငါတို့ကတော့ကြောက်တယ်ပေါ့နော်ဘာဖြစ်လို့ကြောက်လဲငါတို့နိုင်ငံအဲ့လိုကြီးဖြစ်ခဲ့တာဆိုတော့စိုးရိမ်နေပေါ့နော်အဲသူတို့နိုင်ငံဟာနင်တို့အနေဖြစ်မယ်တော့ဘာညာအဲ့လိုပြောမိသေးတယ်ပေါ့နော်ဒါပေမဲ့အဲ့ကိုရီးယားတွေကအဲ့လိုမဖြစ်ဘူးဟာနင်လိုက်ပါလားငါတို့ဆက်ပါဗီဒီယိုတားရိုက်ကြမယ်ပေါ့နော်အဲပြီးတော့ဒီဥစ္စာကိုသူကရီမောမောနဲ့အားလုံးပါဝင်ပြီးတော့ဖြည့်ရှင်းသွားတာပေါ့နော်ပြီးတော့ဒါကြောက်စရာတစ်ခုမဟုတ်ဘူးဆိုတဲ့ပုံစံမျိုးပြီးရင်သူတို့လက်ထဲမှာအာနာရှိတယ်ပေါ့နော်အဓိကတော့ဟိုဟိုကပြည်သူရဲ့အာနာကသာအဲလုံးဝစွာအကြီးဆုံးဆိုတဲ့ဟာကိုသူတို့တွေနားလေသဘောပေါက်ထားတဲ့အခါဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ငါတို့ရအောင်ဖော်ဆောင်လို့ရတယ်ဒါစီလို့ရတယ်အဲအဲ့လိုပုံစံမျိုးနဲ့သူတို့တွေကအုံခံယူထားကြတာအဲကြအဲ့ဟာတွေဖြစ်ဖို့အတွက်ကိုဘယ်သူမှမမင်ပေးထားမဟုတ်ဘူးအကုန်လုံးရတယ်အဲ့ဟာလုံးဝ AC ပဲပေါ့နော်ရအောင်တို့တားမယ်ဟာဘယ်ဟာမဖြစ်သင့်ဘူးဘယ်ဟာဖြစ်သင့်တယ်တို့ကိုယ်တိုင်နားလည်နေတော့အဲ့ဟာတွေကြားထဲမှာတို့လို့တော့ပြည်သူကအဓိကတော့ကြားတယ်ပေါ့နော်အဓိကတော့ပြည်သူရဲ့မျက်နှာကိုကြည့်တဲ့စစ်သားတွေရဲတွေအဲပြည်သူရဲ့မျက်နှာကိုကြည့်တဲ့အမတ်တွေအဲပြီးရင်ခုနလိုပြည်သူတွေကိုယ်တိုင်ပေါ့နော်အဲ့ဟာတွေအကုန်လုံးကဒီဟာကိုဒါလုံးဝပုံဖော်သွားတယ်လို့ပဲပြောရမှာပေါ့နော်အဲအကြောင်းမလို့လေဒါလုံးဝအမြန်ဆုံးအလားတိမ့်မှုဆိုပြီးတော့6နာရီကြာနဲ့ပြီးသွားတယ်ဆိုပြီးတော့ဒါသိရတာပေါ့လေနော်အခုတော့ဒါသမရဆိုလဲပြုတ်ဖို့လာလာများနေတယ်အဲကာဝေးဦးစီးချုပ်ဆိုလဲပြုတ်ဖို့လာလာများနေဆိုပြီးတော့သိရတာပေါ့ဒါကတော့ကျွန်တော်တခြားနိုင်ငံအချို့နိုင်ငံမှာကျွန်တော်အားကြရတာတွေပါပါတယ်အဲကြာကျွန်တော်ဒီဘက်မှာလဲအဲကျွန်တော်တွေညှို့ညို့ဖို့အတွက်ပေါ့နော်ညှို့ညို့ဖို့အတွက်ဒီဘက်ကကျွန်တော်ရင်ဆိုင်နေရတဲ့အခြေအနေကတော့တမျိုးပေါ့အဲ့လိုညှို့ညို့ဖို့အတွက်ကိုကျွန်တော်တွေဒီထက်ပို့ပြီးတော့စီလုံးကြမယ်ဆိုရင်ကျွန်တော်အောင်မြင်မှုကလည်းရကိုရမှာပေါ့နော်အဲ့တော့ဒါဟိုဘာဖြစ်ဖြစ်ပေါ့နော်ဒါထိုင်းဒီအနာသိမှုဖြစ်စင်တဲ့ပတ်သက်လို့ထိုင်းပဲကြည့်ကြည့်ပေါ့နော်ဒီဟိုဟာပဲကြည့်ကြည့်အဲကိုရီးယားပဲကြည့်ကြည့်ဒါအဓိကကဟိုကိုရီးဒီနေ့လုံနေတဲ့တော်လှန်ရေးစီလေဒါနဲ့သွားပြီးတော့မှဆက်ဆက်တယ်သွားပြီးတော့ရည်ရွယ်တာရည်ရွယ်ချက်ကအတူတူဖြစ်တယ်ဘာဖြစ်လို့ဆိုတော့အဲ့ဒီလိုမျိုးပြည်သူကိုငဲ့ကြည့်ပြည်သူကိုငဲ့ကွက်တော့ပြည်သူစစ်သားဖြစ်စေခြင်းနဲ့ပြည်သူရဲဖြစ်စေခြင်းနဲ့ပြည်သူရဲ့အမတ်တွေဖြစ်စေခြင်းနဲ့ပေါ့နော်အဲ့လိုစစ်သားတွေသာရှိကြည့်ဘယ်ကောင်းမှအနာသိမှုမရဘူးဆိုတော့တည်တည်ပြပါအဲအဲ့ဒီနော်အဲ့ဒီတော့လေဒီလိုစစ်သားတွေဒီလိုရဲတွေပေါ်ထွက်လာသေးရဲ့အတွက်ဒီတော်လန်ရေးကိုတကယ်ဦးကိုစူးစမ်းပြီးတော့မှအအောင်မြင်သည့်ထိလုံးဝကိုတကယ်နောက်ကြောင်းပြန်မလဲပဲနဲ့အောင်မြင်သည့်လုံးဝသာလျင်ဒါတို့လိုချင်တဲ့စစ်တပ်လိုချင်တဲ့ရဲလိုချင်တဲ့အစိုးရရရှိမယ်ဆိုတာကိုပြောကြရင်လည်းကျွန်တော်တို့ရဲ့အစနေချက်လေးဒီမှာပဲညီကုန်းချုပ်ပါရဲ့အားလုံးပဲကျေးဇူးတင်ပါတယ်